မင်္ဂလာပါရှင်တပည့်တွင်းTVသတင်းစီစဉ်ကကြိုဆိုပါတယ်နိုဝင်ဘာလ28ရက်စနေနေ့ VOA ရုပ်သံစီစဉ်တွေကိုဝါရှင်တန်ဒီစီကနေထုတ်လွှင့်ပေးနေပါပြီကျမတို့ရဲ့စီစဉ်တွေကိုဂျိုဂျူဆလောင်းကထုတ်လွှင့်မှုရဲ့အပြင် VOA မြန်မာပိုင်း Facebook Channel မှာကတည်းကတိုက်ကြည့်ရှုနိုင်ပါတယ်ဒီနေ့မှာတော့ပြည်ခဲ့တဲ့သတင်းပတ်အတွင်းမြန်မာနိုင်ငံနဲ့နိုင်ငံတကာမှာဖြစ်ခဲ့တဲ့တဲ့အပြင်နောက်ပိုင်းမှာသတင်းတောက်မှတ်စုစီစဉ်ကိုလည်းတင်ဆက်ပေးသွားပါမယ်တိုင်းဒါလနဲ့ကိုင်အဖွဲ့စီ EAO တွေနဲ့တွေ့ဆုံဆွေးနွေးဖို့ဖြစ်နိုင်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတောက်ကြနေနေပြီးတော့မှကျင်းပခဲ့တဲ့သင်းစာရှင်းလင်းပွဲတွေမှာပြောသွားပေးမယ်လေအာနာသိမ့်ပြီးနောက်ပိုင်းပေါ်လာတဲ့အဖွဲ့စီတွေနဲ့တွေ့ဆုံဆွေးနွေးရေးကိုပယ်ချခဲ့ပါတယ်လက်တလောဖြစ်ပေါ်နေတဲ့အဖွဲ့နေပေါ်မှာအခွင့်ကောင်းယူပြီးလက်တလောဖြစ်ပေါ်နေတဲ့နေရာတွေမှာအခွင့်ကောင်းယူပြီးတော့ကြနိုင်ငံတော်ကိုနှောက်ယှက်ဖြည့်ဆည်းနေတဲ့သူများနဲ့တွေ့ဆုံဆွေးနွေးစရာအကြောင်းမရှိဘူးစီအနာသိမ့်ပြီးနောက်ပိုင်းလက်နက်ကင်ဒေါ်လာနေကြတဲ့ဒေသခံပြည်သူကာကွယ်ရေးအဖွဲ့ PDF တွေအများအပြားပေါ်ပေါက်လာခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့တွေဘက်ကအင်အားသုံးနှိမ်နှင်းမှုတွေအပြန်အလှန်ချိန်းချောက်တိုက်ခိုက်မှုတွေကြားမှာပြည်သူလူထုတဦးချင်းရဲ့လုံခြုံရေးကိုစစ်ကောင်စီကအာမခံချက်မပေးနိုင်ဘူးလို့လည်းဗိုလ်ချုပ်စော်မင်းထွန်းကပြောပါသည်။သတင်းစာရှင်းလင်းပွဲမှာတော့ NLD လွှတ်တော်ကိုယ်စားလှယ်ဟောင်းဦးဖြိုးစရာတော်ကိုနှွေမလ၁၈ရက်နေ့ကဖမ်းဆီးမိခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရုံးပုံတွေနဲ့အကြေတဝက်ပြောသွားခဲ့ပါသည်။ရန်ကုန်မြို့တွင်ပြစ်ခတ်တပ်ဖြတ်မှုအများအပြားကိုဥဖြိုးစရာတော်ဥဆောင်လုပ်ခဲ့တဲ့ဆိုပြီးတော့စစ်ကောင်စီကဆွဆွဲထားတာပါ။အဲ့ဒီနေ့တည်းမှာပဲမြန်မာနိုင်ငံမှာအကြမ်းဖက်လို့ရတွေနဲ့ရက်ဆက်တဲ့တပ်ဖြတ်မှုတွေထပ်ဖြစ်နိုင်ခြေကိုစိုးရိမ်နေဆိုပြီးတော့အမေရိကန်အပါအဝင်နိုင်ငံ9နိုင်ငံကပြောပါတယ်။ဩစတြေးလျ၊ကနေဒါ၊နယူးဇီလန်၊နော်ဝေး၊တောင်ကိုရီးယား၊ဗြိတိန်နဲ့အမေရိကန်တို့ရဲ့ပူးတွဲထုတ်ပြန်တဲ့တွေမှာလို့ဖော်ပြထားတာဖြစ်ပါတယ်။စစ်ကောင်စီထိန်းချုပ်မှုအောက်မှာရှိတဲ့လုံခြုံရေးတပ်ဖွဲ့တွေအနေနဲ့နိုင်ငံတော်အကြမ်းဖက်လို့ရတွေကိုချက်ချင်းအဆုံးသတ်ဖို့ဒီခုနှစ်နိုင်ငံကတိုက်တွန်းထားသလိုပြည်ပနိုင်ငံတွေအနေနဲ့မြန်မာစစ်ဖက်အတွက်စစ်စင်ရေးဆိုင်ရာအထောက်ပံ့တွေအားလုံးကိုဆိုင်းငံ့ထားတဲ့နယ်လို့လည်းပြောပါတယ်။ချင်းပြည်နယ်နဲ့တခြားဒေသတချို့မှာလက်နက်ကိုင်ပြည်ပခါတွေဖမ်းဆီးရာတွေစစ်ကြောရေးမှတည်ဆုံတာတွေပို့တိုးလာနေချိန်မှာပဲအာရှပစိဖိတ်ဥရောပနဲ့အမေရိကဒေသနိုင်ငံခုနှစ်နိုင်ငံရဲ့အခုလိုတိုက်တွန်းတောင်းဆိုချက်ထွက်လာတာပါ။အခုဆက်ပြီးတော့ပြည်ခဲ့ရဲ့ပိုင်းတွေအတွင်းမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဖြစ်ထွန်းမှုတွေနေ့ကိုပြောပြပေးကြပါမယ်။မြန်မာစစ်ကောင်စီကိုယ်စားလှယ်မှာပါပဲနဲ့အာဆီယံဆိုင်ရာထိပ်သီးဆွေးနွေးပွဲတွေကိုကျင်းပခဲ့ပါလိမ့်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်နေရာအတွက်ရွေးချယ်ရေးကော်မတီကဆွေးနွေးဖို့ပြင်ဆင်နေပါလိမ့်။ရွေးဦးတော်လှန်ရေးရန်ပုံငွေပံ့ပိုးမှုအဖြစ်ဂျားခါလာအမျိုးသားညီညွတ်ရေးအစိုးရ NUG ကငွေတိုက်စာချုပ်တွေကိုရောင်းချနေပါလိမ့်။ဒီလိုတစ်ပတ်အတွင်းသတင်းတွေကိုနန်းလောင်နဲ့ကိုဝင်းခန့်မောင်တို့ကစူးစီးတင်ပြထားပါရရှင်။As China has become one of screen မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံရဲ့အစည်းအဝေးတွေမှာမြန်မာဖက်ကကိုယ်စားလှယ်တွေမပါတာကိုတွေ့ရပါတယ်။နှစ်ရက်တာကျင်းပတဲ့အာရှဥရောပထိပ်သီးအစည်းအဝေးကိုရောတရုတ်အာဆီယံအစည်းအဝေးမှာပါမြန်မာဖက်ကကိုယ်စားလှယ်တွေမပါဘဲကျင်းပခဲ့တာပါ။လက်ရှိအာဆီယံအလဲကျဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကဦးစီးပြီးတော့အွန်လိုင်းကနေကျင်းပတဲ့အာရှဥရောပအစည်းအဝေးကိုသူတို့ဖက်ကကိုယ်စားလှယ်မတက်ရောက်နိုင်ကြောင်းမြန်မာစစ်ကောင်စီကကမ္ဘောဒီးယားကိုအသိပေးခဲ့တယ်လို့အာဆီယံသတင်းရင်းမြစ်ကိုကိုးကားပြီးတော့ဘန်ကောက်ပို့သတင်းစာကဖော်ပြခဲ့ပါတယ်။မြန်မာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုအာဆီယံထိပ်သီးအစည်းအဝေးတွေမှာတက်ရောက်ခွင့်မပြုတော့ဘဲနိုင်ငံရေးပိုင်းကမဟုတ်တဲ့ကိုယ်စားလှယ်ကိုရာဒီလိုဆွေးနွေးပွဲတွေမှာလက်ခံမယ်ဆိုပြီးအာဆီယံနိုင်ငံကောင်ဆောင်တွေကြားဆုံးဖြတ်ခဲ့ကြပြီးတဲ့နောက်မြန်မာဖက်ကလည်းအဲ့ဒီလိုကိုယ်စားလှယ်တွေကိုတော့ဆီလို့မှာမဟုတ်တဲ့အကြောင်းပြန်ခဲ့တယ်လို့သတင်းမှာဖော်ပြပါတယ်နိုဝင်ဘာ22ရက်နေ့ကကျင်းပခဲ့တဲ့တရုတ်နိုင်ငံဦးစီးကျင်းပတဲ့တရုတ်အာဆီယံဆွေးနွေးဖက်အနှစ်30ပြည့်ထိပ်တည်အစည်းအဝေးကိုလည်းအလားတူအခြေအနေကြောင့်ပဲမြန်မာဖက်ကမတက်ရောက်နိုင်ခဲ့တယ်လို့ပြီးခဲ့တဲ့လဘရူနိုင်းမှာကျင်းပတဲ့အာဆီယံထိပ်တည်အစည်းအဝေးကိုလည်းမြန်မာစစ်ကောင်ဆောင်တက်ရောက်ခွင့်မရခဲ့ပါဘူး။အရက်သာအစိုးရကိုဖယ်ရှားပြီးအာဏာသိမ်းခဲ့တဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အပေါ်နိုင်ငံတကာဖိအားတွေပိုများလာနေတဲ့အချိန်လောလောလတ်လတ်ဒီလိုလာပိုင်းတွေအတွင်းအာဆီယံနဲ့ဆက်စပ်တဲ့ထိပ်တည်အစည်းအဝေးပွဲတွေကိုမြန်မာဖက်ကမတက်ရောက်တာဒါတတိယအကြိမ်မြောက်ဖြစ်ပါတယ်။ကိုဗစ်တိုက်ဖျက်ရေးအပအဝင်ကမ္ဘာတစ်ဝန်းကြုံတွေ့နေရတဲ့ပြဿနာတွေနဲ့ဥရောပနဲ့အာရှနိုင်ငံတွေကြားကုန်သွယ်ရေးစီးပွားရေးဆိုင်ရာပူးပေါင်းဆောင်မှုကိစ္စရပ်တွေအပအဝင်အကြောင်းအရာမျိုးစုံကိုအာရှနဲ့ဥရောပနိုင်ငံဆောင်ကနိုင်ငံအကောင်ဆောင်တွေအွန်လိုင်းကနေဆွေးနွေးတာပါ။မြန်မာနိုင်ငံနဲ့ပတ်သက်လို့အာဆီယံဘုံသဘောတူညီမှုတွေကိုအကောင့်အထည်မဖော်သမျှအာဆီယံနဲ့သက်ဆိုင်တဲ့အစည်းအဝေးတွေမှာမြန်မာစစ်ကောင်စီဘက်ကပါဝင်နိုင်မဲ့အလားအလာမရှိဘူးလို့လည်းလေ့လာသူတချို့ကသုံးသပ်ကြပါတယ်။ကုလသမဂ္ဂဆိုင်ရာနိုင်ငံကိုစားပြုကိုယ်စားလှယ်ကိုရွေးချယ်ပေးရတယ်။ကုလသမဂ္ဂရဲ့စီစစ်လက်ခံရေးကော်မတီ Credential Committee ကမြန်မာနိုင်ငံကိုယ်စားလှယ်အရေးဒီဇင်ဘာလဆန်းပိုင်းမှာဆွေးနွေးဖို့အစီအစဉ်ထားပါတယ်။
ဖေဖော်ဝါရီလရက်နေ့ဆက်အာနာသိမ်းပြီးနောက်ပိုင်းနိုင်ငံရေးအကြက်ဒဲရီပေါ်ပေါက်နေတဲ့မြန်မာနိုင်ငံအတွက်ကိုယ်စားလှယ်200နဲ့ဩဂုတ်လတဲ့တာလီဘန်တွေတကြောပြန်အာဏာရခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံအတွက်ကိုယ်စားလှယ်200တွေကိုအဖွဲ့ဝင်၉ဦးပါဝင်တဲ့ကော်မတီမှဆွေးနွေးမှာဖြစ်တယ်လို့ကုလသမဂ္ဂထွေထွေညီလာခံသဘာပတိက BOA ကိုအတည်ပြုခဲ့ပါတယ်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းကိုတော့မြန်မာနိုင်ငံမှာဖေဖော်ဝါရီလရက်နေ့စစ်တပ်ကအာဏာသိမ်းတာကိုစတင်ခဲ့တဲ့အတွက်သူ့ကိုစစ်ကောင်စီကနိုင်ငံတော်တစ္ဆာပေါက်ဖြစ်ဆွဆွဲပြီးယာလူကဖယ်ရှားလိုက်ကြောင်းကြေညာထားတာဖြစ်ပါတယ်။ဒါပေမဲ့လည်းကုလသမဂ္ဂရဲ့လုံထုံးလုံနည်းအရ Credential Committee မှာဆွေးနွေးမှုတွေမလုပ်ဘဲတမ်မတ်ကြီးဦးကျော်မိုးထွန်းဆက်ပြီးတာဝန်ယူနိုင်မယ့်အခြေအနေဖန်တီးထားဖို့ကော်မတီဝင်နိုင်ငံတွေလည်းဖြစ်လုံခြုံရေးကောင်စီမှာလည်းဗီဒိုအာဏာပိုင်တဲ့အမေရိကန်တရုတ်ရုရှားတို့ကြားညှိနှိုင်းထားကြောင်းအစောပိုင်းမှာသတင်းတွေထွက်ပေါ်ခဲ့တာပါ။မြန်မာနိုင်ငံရဲ့ကိစ္စရပ်တွေကိုအနီးကပူးပေါင်းဆောင်ရွက်သွားဖို့ဂျပန်နဲ့ဗီယက်နမ်နိုင်ငံကြားသဘောတူညီခဲ့တယ်လို့ဂျပန်ဝန်ကြီးချုပ်ဖိုမီယိုကီရှိဒါကပြောပါတယ်။東シナ海、南シナ海や北朝鮮、ミャンマーを含む地域の交流やフィデアシェネ、တောင်တရုတ်ပင်လယ်အရေးကိစ္စ、မြောက်ကိုရီးယားအရေးနဲ့မြန်မာနိုင်ငံအရေးကိစ္စတွေကိုအနီးကပူးပေါင်းဆောင်ရွက်သွားကြဖို့ကျွန်တော်တို့သဘောတူခဲ့ကြပါတယ်။အထူးသဖြင့်ကျွန်တော်တို့အတွက်အထူးအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တဲ့မြောက်ကိုရီးယားကလူတွေပြန်ပြီးဆွဲနေတဲ့ကိစ္စနဲ့ပတ်သက်လို့ဝန်ကြီးချုပ်ချင်းကကျွန်တော်တို့ကိုကူညီပံ့ပိုးပေးမယ်လို့ပြောကြားခဲ့ပါတယ်လို့ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါကပို့ထူးနဲ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားတာပါ။ဂျပန်ဝန်ကြီးချုပ်ကီရှိဒါနဲ့ဗီယက်နမ်ဝန်ကြီးချုပ်ဖမ်မင်ချင်းတို့နဲ့ဦးပို့ထူးနေကတိုကျိုမြို့တော်မှာတွေ့ဆုံပြီးတော့မြန်မာအရေးလုံခြုံရေးကိုဗစ် -19 အရေးကိစ္စတွေအပါအဝင်နိုင်ငံပူးပေါင်းဆောင်ရွက်ကိစ္စရပ်တွေကိုတွေ့ဆုံဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ကຫນွေဦးဒေါ်လာအတွက်ရန်ပုံငွေရဖို့ရည်ရွယ်ပြီးငွေတိုင်းစာချုပ်တွေကိုရောင်းချနေတာမှာ24နာရီတွင်ရောင်းရငွေကအမေရိကန်ဒေါ်လာ6သန်းကျော်ရရှိခဲ့တယ်လို့ NUG ကထုတ်ပြန်ပါတယ်။နိုဝင်ဘာ22ရက်နေ့ကစပြီးရောင်းချခဲ့တဲ့ငွေတိုက်စာချုပ်ကိုပြည်ရင်းပြည်ပကမြန်မာတွေလဲဝယ်ယူထားတာတွေဝယ်ဖို့စိတ်ဝင်စားသူတွေရှိပါတယ်။ငွေတိုက်စာချုပ်တွေထုတ်ရောင်းပြီး2ရက်အတွင်းမှာအမေရိကန်ဒေါ်လာ6သန်းကျော်ရထားပြီးဖြစ်တယ်လို့ NUG ရဲ့ online radio ကကြေညာခဲ့သလိုနိုင်ငံတကာသတင်းမီဒီယာတွေမှာလည်းဒီအကြောင်းစိတ်ဝင်စားမှုရခဲ့ပါတယ်။ဒါကြောင့်လဲပြည်တွင်းမှာဒီငွေတိုက်စာချုပ်ကိုဝယ်လို့ရမယ့်နှီးလွယ်တကူသုံးရမယ့်နှီးတွေကိုမေးမြန်းထားတာတွေရှိနေပါတယ်။internet online ကနေဝယ်တဲ့အခါဖြစ်လေဖြစ်တာရှိတဲ့ဤပညာအခက်အခဲတွေတော့ရှိတယ်လို့ရန်ကုန်မှာနေထိုင်သူတချို့က VOA ကိုပြောပါတယ်ပြည်ပရောက်မြန်မာတွေထဲမှာလည်း NUG ကရောင်းချတဲ့ငွေတိုက်စာချုပ်ကိုဝယ်ယူထားတာတွေရှိပါတယ်အတိုးမပေးတဲ့ NUG ရဲ့ငွေတိုက်စာချုပ်ကိုနှစ်နှစ်တတန်းတတ်မှတ်ထားပြီးစာချုပ်တစ်စောင်ကိုအမေရိကန်ဒေါ်လာ100 500 1000နဲ့ 5000 နဲ့အဖြစ်၄မျိုးခွဲထားပြီးရှင်းလင်းလွယ်ကူတဲ့online စနစ်ကိုအသုံးပြုသွားမယ်လို့ NUG ရဲ့စီမံဘဏ္ဍာရေးဝန်ကြီးဌာနကအင်္ဂါနေ့မှာသတင်းထုတ်ပြန်ထားပါတယ်အစိုးရကငွေတိုက်စာချုပ်တွေကိုပုံမှန်အတိုင်းဆိုရင်တစ်လတစ်ချိန်အရောင်းဝယ်လုပ်လို့ရှိတာပါဖေဖော်ဝါရီတရက်နေ့မှာစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်တပ်တန်း၄နှစ်ပေးထားတဲ့ကြက်တန်းပေါင်း2သိန်းရှိတဲ့ငွေတိုက်စာချုပ်တွေကိုလေလံတင်ရောင်းချမယ်လို့ကြေညာခဲ့ပါတယ်ဥပဒေပြုရေးတရားစီရင်ရေးအုပ်ချုပ်ရေးတွေကိုလုပ်ပိုင်ခွင့်မရှိတဲ့စစ်ကောင်စီကထုတ်ရောင်းတဲ့ငွေတိုက်စာချုပ်တွေကိုမဝယ်ကြဖို့ပြည်သူ့လွှတ်တော်ကိုယ်စားပြုကော်မတီ CRPH ကဖေဖော်ဝါရီ18ရက်နေ့မှာတောင်းဆိုခဲ့ပါတယ်မြန်မာပြည်အပအဝင်အဖျော်ယမကာတွေထုတ်လုပ်နေတဲ့မြန်မာဘရူရီ limited ကိုဖျက်သိမ်းဖို့စစ်တပ်ပိုင်းမြန်မာစီးပွားရေးဥပိုင် limited MEHL ကရန်ကုန်အနောက်ပိုင်းခရိုင်တရားရုံမှာရှောက်ထားပါတယ်။နိုဝင်ဘာ19ရက်နေ့ကရှောက်ထားချက်ကိုအကျိုးတူဖက်ဆက်လုပ်ကိုင်နေတဲ့ Kirin Japan Company ဖက်ကကန့်ကွက်ထားပါတယ်။မြန်မာစစ်တပ်ရဲ့အဓိကစီးပွားရေးလုပ်ငန်းတစ်ခုဖြစ်ပြီးအမေရိကန်ကတန်ခတ်ပိတ်ဆို့ထားတဲ့ဥပိုင် limited MEHL ကဂျပန်ကုမ္ပဏီနဲ့ဖက်ဆက်လုပ်ကိုင်နေတဲ့မြန်မာ brewery limited ကိုဖျက်သိမ်းပေးဖို့ရှောက်ထားချက်ကိုနိုင်ငံပိုင်သတင်းစာမှာဖော်ပြခဲ့တာပါ။ဥပိုင် limited ရဲ့ရှောက်ထားချက်ကိုတော့လာမယ့်ဒီဇင်ဘာ10ရက်နေ့မှာရန်ကုန်အနောက်ပိုင်းခရိုင်တရားရုံမှာစစ်ဆေးကြားနာမှာဖြစ်ပြီးကန့်ကွက်လူသူတွေလည်းကြားနာမယ့်နေ့မှာလာရောက်ကန့်ကွက်ကြဖို့လဲသတင်းစာကြော်ညာမှာဖော်ပြထားပါတယ်။မြန်မာပြည်အပအဝင်အဖျော်ရမကထုတ်လုပ်တဲ့မြန်မာ brewery limited ကိုစစ်တပ်ရဲ့ဥပိုင် limited ကအစု share 49ရခိုင်နှုန်းပိုင်ဆိုင်ပြီးတော့ဂျပန်အဖျော်ရမကလုပ်ငန်းကြီး Kirin ကအစု share 51ရခိုင်နှုန်းကိုပိုင်ဆိုင်တာဖြစ်ပါတယ်။မြန်မာစစ်တပ်နဲ့ဆက်ဆက်နေတဲ့မြန်မာစီးပွားရေးဥပိုင် limited နဲ့စီးပွားရေးဖက်ဆက်လုပ်ကိုင်မှုနဲ့ပတ်သက်လို့ဂျပန်အဖျော်ရမကလုပ်ငန်းကြီး Kirin အပေါ်မှာလူခွင့်ရဲ့အဖွဲ့တွေဖက်ကတစိုက်မမတ်ဖိအားပေးနေတာပါ။စီအနာသိမ့်ပြီးတဲ့နောက်မှာတော့မြန်မာစစ်တပ်ရဲ့ဥပိုင် limited နဲ့မြန်မာဘီယာပေါင်းထုတ်နေတာကလည်းရုတ်သိမ်းမဲ့အကြောင်းကြေညာခဲ့ပေမဲ့လို့လည်းအခုအချိန်ထိတော့မရုတ်သိမ်းရသေးပါဘူးစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်တပ်တွေကြားပစ်ခတ်မှုတွေကြောင့်မြို့လုံးကျွတ်ထွက်ပြေးတိမ်းချောင်နေရတဲ့ချင်းပြည်နယ်ထန်တလန်မြို့ရဲမှာစစ်ကောင်စီတပ်နဲ့ချင်းပြည်ကာကွယ်ရေးထန်တလန် CDF အဖွဲ့တို့
နိုဝင်ဘာ24ရက်နေ့နေ့လယ်ပိုင်းမှာတိုက်ပွဲဖြစ်ပြီးတဲ့နောက်ပိုင်းနေ50နီးပါးမိလောင်ကျွမ်းခဲ့ပါတယ်။စစ်ကောင်စီတပ်တွေဆွဲထားတဲ့ထန်တလန်ရဲစခန်းကိုထန်တလန် CDF ကတွားရောက်တိုက်ခတ်ရာကနေအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပြီးမျိုးရဲကအိမ်တွေမိလောင်ကျွမ်းခဲ့တယ်လို့ထန်တလန် CDF တာဝန်ရှိသူတို့ကပြောပါတယ်။နှစ်လကျော်ကြာရှိလာပြီးဖြစ်တဲ့အတွက်စစ်ပေးတိမ်းရှောင်နေရသူတွေလည်းရေးပေါ်ကူညီတွေလိုအပ်နေတာပါ။ဒီမှာဒီထန်တလန်ကိုစွန့်ခွာခဲ့တာသူတို့ယူထားတဲ့ပစ္စည်းတွေကအမျိုးချေမပါဘူး။ပေါင်းရပြီးရောက်နေပြီဆိုတော့သူတို့အညာအင်းနေပြီဆိုတော့ဒီသူတို့စီမှာဝတ်မှတ်တစ်ချက်ကတော့အနွေတီတန်အနေဟာခါကြလေလမ်းကသွားလို့မရဘူးဆိုတော့လေတန်တလန်လေးစစ်ကောင်စီကလည်းမတ်ဆွေးထားရဆိုလို့လေတလန်ဖြစ်လို့မရဘူးဆိုတော့ခါကြတော့ဆန်းနေကြပါမှာသူတို့ခါရောက်နေတယ်စစ်ဘေးဒုက္ခသည်အများစုဟာနိစ္စရာကျေးရွာတွေမှာခိုးလုံနေရပြီးတချို့ဒုက္ခသည်တွေကတော့အိန္ဒိယဘက်ကိုထွက်ပြေးတိမ်းရှောင်နေရပါတယ်ရန်ကုန်နဲ့မန္တလေးလိုမြို့ကြီးတွေမှာလည်းပောက်ကွဲမှုတွေပြစ်ခတ်တာတွေဖြစ်ပြီးနောက်ပိုင်းစစ်ဆေးမှုတွေတိုးလုံနေသလိုလုံခြုံရေးလည်းတင်းကျပ်ထားတယ်လို့ဒေသခံချို့ကဆိုပါတယ်မြန်မာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နှင်းလာတဲ့အတွက်စစ်ကောင်စီတပ်ကိုလက်နက်ကင်စန့်ကျင်တော်လှန်မှုတွေအခုလိုဖြစ်ပွားနေတာလည်းဖြစ်ပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံမှာခိုးလုံနေကြတဲ့ရိုဟင်ဂျာဒုက္ခသည်နောက်ထပ်380နီးပါးဖာဆန်ညာကျွန်းပေါ်ကိုစတင်ပြောင်းရွှေ့နေပါပြီ။ရေကြီးရေလျှံနိုင်တဲ့အန္တရာယ်သိမ့်များတဲ့ဘင်္ဂလားပင်လယ်အော်ထက်ကဖာဆန်ညာကျွန်းပေါ်ကိုဒုက္ခသည်တွေပြောင်းမဲ့အရေးနိုင်ငံတကာကစိုးရိမ်မှုတွေရှိနေတဲ့ကြားမှာပဲရိုဟင်ဂျာဒုက္ခသည်နောက်ထပ်ရာနဲ့ချီကိုနိုဝင်ဘာ25ရက်နေ့ကစပြီးတော့ရွှေ့ပြောင်းလိုက်တာပါ။ပုံမလုံးကြုံကောင်းမွန်တဲ့ဘဝတွေအတွက်သူတို့ဆန္ဒအလျောက်သွားကြတာဖြစ်ပြီးအစားအစာနဲ့ဆေးဝါးကအစားအာနာပိုင်တွေကစီစဉ်ပေးထားတယ်လို့လဲတာဝန်ရှိသူတယောက်ကပြောပါတယ်ပြည်ခဲ့တဲ့7လလောက်ကစပြီးတော့ဘာဆန်ဂျာကျွန်းပေါ်ကိုရိုဟင်ဂျာဒုက္ခသည်တွေကိုရွှေ့ပြောင်းနေတာမှာလက်ရှိချိန်ထိတော့ဒုက္ခသည်သသိန်းကျော်ရှိနေပြီဖြစ်ပါတယ်အခုတစ်ပတ်တွင်နိုင်ငံတကာဇင်းတွေကိုတင်ဆက်ပေးပါမယ်ဒက်ချီနဲ့တခြားစွမ်းအင်ထုတ်ကုန်ဈေးနှုန်းတွေမြင့်တက်မှုဖြေရှင်းဖို့အမေရိကန်နိုင်ငံကြီးတွေတူလောင်ရေနံကိုထုတ်သုံးဖို့ပြင်ဆင်နေပါတယ်။ဥရောပတိုက်မှာကိုဗစ်ကူးစက်မှုပြန်ပြီးတော့မြင့်တက်နေပြီးတော့ကာကွယ်ဆေးများများထိုးပေးနိုင်ရဲ့အတွက်အလေးပေးလှုံ့ဆော်နေပါတယ်။ဒီလိုသတင်းပတ်အတွင်းမှာထိတ်တန့်ရောက်သတင်းကိုဆက်ပြီးတော့ပြောပြပေးချင်ပါတယ်။ဒီသတင်းမှအတွင်းမှာတော့ကုန်စည်နှုန်းကြီးမြင့်မှုတွေကိုဖြေရှင်းဖို့လှုံ့ဆော်ကြရပြီးကိုဗစ်ကူးစက်မှုမြင့်တက်တာတွေကိုထိန်းချုပ်ဖို့လှုံ့ဆော်ကြတဲ့သတင်းတွေကထိတ်တန့်ရောက်နေပါတယ်။ဒက်စီနဲ့တခြားစွမ်းအင်ထုတ်ကုန်စည်နှုန်းကြီးမြင့်လာမှုကိုပူးပေါင်းဖြေရှင်းဆောင်ရွက်ဖို့အနေနဲ့အမေရိကန်ပြည်အောင်စုနဲ့နိုင်ငံကြီး၅နိုင်ငံကမဟာဗျူဟာမြောက်တူလောင်ထားတဲ့အရင်ရင်းနှံတွေကိုထုတ်သုံးမယ်လို့ဒီသတင်းမှအတွင်းမှာပြောပါတယ်။မက္ကဆီကိုပင်လယ်ကွေ့တလျှောက်မြေအောက်စားရင်းကြီး၄ခုမှာအမေရိကန်ကအရင်တူလောင်ထားတဲ့ရေနံစီ620တန်းကရေနံစီတန်း90ကိုလာမယ့်လပိုင်းတွေကနေစပြီးတော့2022ခုနှစ်ဧပြီလထိရေနံချက်သူတွေကိုရောင်းချမယ်အကြောင်းအမေရိကန်သမ္မတအင်ဗီတိုကပြောပါတယ်ဆက်သုံးစီစီးကြည့်မှုကအမေရိကန်ပြည်အောင်စုမှတွေမှာတကွာလုံးအတွက်ခက်ခဲဖြစ်နေတာလို့သမ္မတဂျိုဘိုင်ဒန်ကပြောပါတယ်အမေရိကန်မှာလက်တလောဓာတ်စီတကားလန်ကိုပြန်များ3ဒေါ်လာ40စက်ဈေးရှိနေပြီးတော့ဒါဟာ2014နောက်ပိုင်းအမြင့်ဆုံးတက်တာလည်းဖြစ်ပါတယ်ဥရောပနဲ့အာရှနိုင်ငံတွေမှာလည်းဓာတ်စီဈေးတွေစံချိန်တွေတက်နေပါတယ်ပြီးခဲ့တဲ့လကုန်ကပြင်သစ်မှာဓာတ်စီတကားလန်ကို9ဒေါ်လာလောက်ဖြစ်ခဲ့ပြီးတော့ဂျပန်မှာကတကားလန်ကို9ဒေါ်လာခွဲရှိသွားပါတယ်ဒါဟာဒီနှစ်ပိုင်းတွေအတွင်းအမြင့်ဆုံးဈေးနှုန်းဖြစ်တဲ့ဆိုပြောလဲသမ္မတဘိုင်ဒန်ကပြောတာပါအခုအမေရိကန်ရဲ့အရန်ရေနံကိုလာမဲ့လပိုင်းတွေအတွင်းမှာဖြန့်ဝေမှုကလည်းအခုပေးနေရတဲ့ဈေးနဲ့အများကြီးလျော့သွားနိုင်မှာတော့မဟုတ်ပါဘူးအရန်တူလောင်ထားတဲ့ရေနံတွေထုတ်ရောင်းမှုစီစဉ်နေတဲ့တခြား9နိုင်ငံကတော့တရုတ်ဂျပန်တောင်ကိုရီးယားအိန္ဒိယနဲ့ပြည်တွင်းနိုင်ငံတွေဖြစ်ပါတယ်ဒီနိုင်ငံတွေအနေနဲ့အရန်ရေနံတွေကဘလောက်ဖြန့်ဝေမယ်ဆိုတာကိုမသိရသေးတာကြောင့်73စီစီနှုန်းဘလောက်လျော့ကျသွားမလဲဆိုတာချက်ချင်းတွက်ချက်လို့မရနိုင်သေးပါဘူးအီရန်ရဲ့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ကြားမှာနိုဝင်ဘာလ23ရက်နေ့တုန်းကဆွေးနွေးခဲ့တဲ့ရလဒ်တွေအရနျူကလ িয়ার သဘောတူညီချက်အတည်ရနိုင်တော့မယ်ဆိုပြီးတော့အီရန်နိုင်ငံသားဝန်ကြီးဟိုဆိုင်အမာအဗ်ဒူလာဟင်းကနိုဝင်ဘာလ24ရက်နေ့မှာသူ့ရဲ့ Twitter လူမှုကွန်ရက်မှာရေးသားခဲ့ပါတယ်ပွင့်လင်းမြင်သာပြီးတော့အကျိုးရှိရဲ့ဆွေးနွေးမှုတွေကနေပူးပေါင်းဆောင်ရွက်မှုတွေဆက်ပြီးတော့လှုပ်ဆောင်သွားကြဖို့သဘောတူညီမှုရရှိခဲ့တာပါ။သဘောတူညီမှုရနိုင်ဖို့အတွက်တော့အထဲမှာပါဝင်တဲ့စကလုံး၃လုံးတွေကိုရွေးချယ်ကြရပါဦးမယ်။သဘောတူညီချက်ကတော့ဖြစ်နိုင်ခြေရှိပါတယ်။ဤပညာပိုင်းဆိုင်ရာကိစ္စရပ်တွေကိုနိုင်ငံရေးအသွင်ဆောင်ပြီးတော့လှုပ်ဆောင်နေရတွေကအကျိုးမရှိပါဘူး။အပိသက်သဘောတူညီချက်ရဖို့အတွက်မကြခင်မှာဆွေးနွေးပွဲတွေလုပ်သွားမှာပါဆိုပြီးတော့ဝင်ကြီးအဗ်ဒူလာဟန်ကသူ့ရဲ့ Twitter မှာရေးသားခဲ့ပါတယ်။နိုဝင်ဘာ22ရက်နေ့တုန်းက IAEA ရဲ့ညွှန်ကြားရေးမှူးချုပ် Rafael Mariano Grossi event ကိုရောက်သွားခဲ့ပါတယ်။
နိုင်ငံခြားရေးဝန်ကြီးအမန်အဗ်ဒူလာဟိန်းနဲ့အီရန်ရဲ့နျူကလ িয়ার ဌာနအကြီးအကဲမိုဟာမက်အစ်စလာမီတို့မစ္စတာဂရိုစီနဲ့အင်္ဂါနေ့တုန်းကတရားစီတွေ့ဆုံခဲ့ပါလေ။တွေ့ဆုံမှုအပြီးပြုလုပ်ခဲ့တဲ့ပူးတွဲသင်းစာရှင်းလင်းပွဲမှာဒေါ်အထွေချေရခဲ့တဲ့အကြောင်းနှစ်ဖက်ကမကြေညာခဲ့ပေမဲ့လည်းပူးပေါင်းဆောင်ရွက်ရေးအတွက်တွေ့ဆုံဆွေးနွေးမှုတွေပြုလုပ်သွားမယ်လို့ပြောဆိုသွားခဲ့ပါလေ။နေ့အကြချင်းပါခဲ့တဲ့73ချိန်မြောက်အာရှဥရောပအာဆမ်ထိပ်သီးစည်းဝေးကိုမြန်မာဘက်ကကိုယ်စီမပါဘဲနဲ့နိုဝင်ဘာ25ရက်နေ့မှာစတင်ကျင်းပခဲ့ပါတယ်။လက်ရှိအာဆီယံအလဲကျဥက္ကဋ္ဌကမ်ဘောဒီးယားနိုင်ငံဦးဆောင်ပြီးတော့အွန်လိုင်းကနေကျင်းပခဲ့တာပါ။ကိုဗစ်တိုက်ပွဲရဲ့အပါအဝင်ကမ္ဘာတစ်ဝန်းကျုံတွေ့နေရတဲ့ပြဿနာတွေနဲ့ဥရောပနဲ့အာရှနိုင်ငံတွေကြားမှာကုန်သွယ်စည်းဝေးဆိုင်ရာပူးပေါင်းဆောင်ရွက်မှုကိစ္စရပ်တွေဆွေးနွေးကြတဲ့အာရှဥရောပထိပ်သီးစည်းဝေးနဲ့ဆက်ဆက်စည်းဝေးပွဲတွေကိုတော့အာရှနဲ့ဥရောပနိုင်ငံ52နိုင်ငံကနိုင်ငံကောင်းဆောင်တွေအပါအဝင်ကိုယ်စားလှယ်အများပြအွန်လိုင်းကနေတက်ရောက်ခဲ့ကြပါလေ Pfizer BioNTech ကိုဗစ်ကာကွယ်ဆေးတွေကိုအသက်5နှစ်ကနေ17နှစ်ကြားခလင်းငယ်တွေကိုထိုးပေးဖို့ဥရောပသမဂ္ဂ EU ဆေးဝါးစီစဉ်ကိုယ်ကိုရေးဌာန EMA ကခွင့်ပြုလိုက်ပါလေအသက်17နှစ်ကနေ18နှစ်ကြားခလေးတွေကိုကာကွယ်ဆေးထိုးပေးဖို့ EU ကခွင့်ပြုထားပြီးဖြစ်ပါလေလူကြီးတွေကိုထိုးပေးတဲ့ကာကွယ်ဆေးပမာဏက30မိုက်ခရိုဂရမ်ဖြစ်ပြီးတော့ဓာတ်ရဲ့3ပုံတစ်ပုံ10မိုက်ခရိုဂရမ်နှစ်ကြိမ်ခလေးတွေကိုလက်မောင်းမှာထိုးပေးဖို့ EMA ကအကြံပြုထားတာပါ America, Canada, Israel, Tokyo, Saudi Arabia နိုင်ငံတွေအပါအဝင်တခြားနိုင်ငံတွေမှာအသက်5နှစ်ကနေ17နှစ်ခလေးအုပ်စုနဲ့ဒီထက်ငယ်တဲ့ခလေးတွေကိုပါကိုဗစ်ကာကွယ်ဆေးထိုးပေးခွင့်ပြုထားပြီးဖြစ်ပါတယ်ဒီလိုခလေးတွေကိုကိုဗစ်ကာကွယ်ဆေးထိုးခွင့်ပေးလိုက်ခြင်းအပြင်ဥရောပတလွားမှာတိုးလာတဲ့ကိုဗစ်ကူးစက်မှုတွေကိုလျှော့ချရမှာအထောက်အကူဖြစ်ဖို့မျှော်လင့်နေတာဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်ထဲမှာတစ်ပတ်လုံးကိုဗစ်ကူးစက်သူ60ရာခိုင်နှုန်းကဥရောပကဖြစ်တယ်ဆိုပြီးတော့ဂျီနီဗာမြို့ပုံမှန်သတင်းစာရှင်းလင်းပွဲအတွင်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ညွှန်ကြားရေးမှူး Tedros ကနိုဝင်ဘာလ24ရက်နေ့မှာပြောဆိုသွားခဲ့ပါတယ်။နိုင်ငံတွေအနေနဲ့ COVID ကာကွယ်ရေးမှန်ကန်တိကျတဲ့စည်းကမ်းတွေကိုပို့ပြီးတော့အားကောင်းအောင်လုပ်ထားကြဖို့နဲ့ကာကွယ်ဆေးထိုးထားပြီးပြီဆိုတာနဲ့ရောဂါကာကွယ်စည်းမျဉ်းတွေကိုလိုက်နာဖို့မလိုတော့ဘူးလို့ထီအောင်ထင်မှာအမှတ်မမှားကြဖို့သူကသတိပေးထားပါတယ်။ဂျာမနီနိုင်ငံမှာ COVID ကြောင့်သေဆုံးသူဥယေကစုစုပေါင်းအယောက်3000ကျော်သွားပါတယ်။ဥရောပရောဂါထိန်းချုပ်ဟန်တာရေးနဲ့ကာကွယ်ရေးဌာန CDC ရဲ့ပြီးခဲ့တဲ့သတင်းပတ်လည်ထုတ်ပြန်ချက်အရဥရောပတလွားအရွယ်ရောက်ပြီးသူတိုင်းကအထူးသဖြင့်အသက်40ကျော်တွေကိုဗစ်ကာကွယ်ဆေးပထမတလုံးထိုးပြီးတဲ့6လအကြာမှာအားဖြည့်ကာကွယ်ဆေးတတရတလုံးထပ်ထိုးဖို့တိုက်တွန်းထားပါလေ။ပြည်သူနိုင်ငံမှာလည်းကိုဗစ်ကာကွယ်ဆေးအပြည့်အဝထိုးပြီးသူအသက်18နှစ်ကျော်သူတိုင်းကိုဗစ်အားဖြည့်ကာကွယ်ဆေးထပ်ပြီးတော့ထိုးခွင့်ပြုထားပါလေ။ယောဂါထိန်းချုပ်ရေးစည်းကမ်းတွေစနစ်တကျမလုပ်လို့ရှိရင်ဥရောပမှာလာမယ့်2လအတွင်းကိုဗစ်ကူးစက်မှုတွေပိုဆိုးရလာမယ်ဆိုပြီးတော့ဥရောပ CDC ကသတိပေးထားပါတယ်။ Johns Hopkins တက္ကသိုလ်ကိုရိုနာဗိုင်းရပ်စ်သုတေသနစင်တာရဲ့စာရင်းတွေအရခုချိန်ထိတကမ္ဘာလုံးမှာကိုဗစ်ကူးစက်သူက259သန်းကျော်နဲ့သေဆုံးသူက 1.5 သန်းကျော်ရှိသွားပြီဖြစ်ပါတယ်။ကမ္ဘာနဲ့ဝင်တိုင်းမီရင်ဘေးရန်တွေဖြစ်စေနိုင်လောက်တဲ့ဥက္ကာခဲဒါမှမဟုတ်ဂျိုးတိန်ဂျိုးမွားတွေကိုတိုက်ဖြတ်ဖျက်ဆီးနိုင်ဖို့စမ်းသက်တဲ့အာကာသယာဉ်တစ်စင်းကိုဒီသင်းဘတ်ဆော့ပိုင်းမှာပြစ်လွတ်ခဲ့ပါလေ။ Dimorphus လို့နာမည်ပေးထားတဲ့ဥက္ကာခဲစီကိုရောက်ဖို့အာကာသယာဉ်ကဆယ်လကြာခီးနေရမှာဖြစ်ပါလေ။DART DART လို့နာမည်ပေးထားတဲ့ဒီစမ်းသက်မှုတွေမှာအာကာသယာဉ်ဟာတနအီကိုမိုင်15000နှုန်းနဲ့သွားမှာဖြစ်ပါလေ။အခုသွားရောက်စမ်းသက်ဖျက်ဆီးမဲ့ Dimorphus ကကမ္ဘာကြီးကိုတကယ်ဝင်တိုက်နိုင်တဲ့ဥက္ကာပြင်းတော့မဟုတ်ပါဘူး။ဂျိုတွေရဲ့ရွေးရှားမှုနှုန်းနဲ့ဂျိုတင်သိရှိပြီးတော့ကာကွယ်နိုင်မှုတွေကိုစမ်းသက်ဖို့အတွက်ဒီဥက္ကာကဲကိုရွေးချယ်စမ်းသက်တာဖြစ်ပါလေ။ DART အာကာသယာဉ်ဟာမော်တော်ကအသေးစားတစ်စီးအရွယ်လောက်ပဲရှိပြီးတော့ဒီအာကာသယာဉ်ကဂျိုကဲနဲ့ဝင်ရောက်မတိုက်မိခင်တက်ရောက်မှုတွေကိုဗီဒီယိုမှတ်တမ်းတင်ဖို့လက်ဆွဲအိတ်အရွယ်လောက်သာရှိတဲ့နောက်ထပ်အာကာသယာဉ်ငယ်လေးကိုလွှင့်ထုတ်လိုက်ရမှာဖြစ်ပါလေ။ဒီစမ်းသက်မှုအတွက် American Dollar တန်း330အကုန်ကျခံထားတာဖြစ်ပါလေ။မေကင်ပြောင်းစုမှာ20မိသားစုတွေစုဆောင်ပြီးတော့ဆင်နွှဲလေးရှိတဲ့ Thanksgiving Day ကျေးဇူးတော်နေ့အားလည်းရက်ကိုဒီသင်းမဲ့ကြတာပြီးနေ့နိုဝင်ဘာလ25ရက်နေ့တုန်းကကျင်းပခဲ့ပါတယ်။ COVID-19 ကရောဂါကူးစက်မှုတွေကြောင့်ပြီးခဲ့တဲ့နှစ်တုန်းကကျေးဇူးတော်နေ့အားလည်းရက်ကိုခီးသွားရသည်မှာလူတွေအပြင်းမထွက်ခဲ့ရပေမဲ့လေဒီနှစ်မှာတော့အစလအတိုင်းကားတွေလေယာဉ်တွေနဲ့မိသားစုတွေမိတ်ဆွေတွေစီကိုလူတွေအများပြားခီးတွေသွားနေကြပါတယ်။တက်စီစီရဲ့အကြီးကျယ်တဲ့နေပေမဲ့လည်းအရင်နှစ်ခါတည်းစာရင်ခေးသွားတဲ့သူက၄သန်းလောက်ပိုများနေတာပါ။ညောင်မြမှာလည်းကျေးဇူးတော်နဲ့စီတန်းလှည့်လည်ပွဲကိုကျင်းပခဲ့ပါတယ်။
ပြီးခဲ့တဲ့တုန်းကတော့ကယောဂါကြောင့်ပြိသက်တွေရုပ်တံကနေတစ်ဆင့်ပဲကြည့်ခဲ့ရပြီးမယ်လေဒီနှစ်မှာကျန်းမာရေးဆိုင်ရာစည်းကမ်းချက်တွေချမှတ်ပြီးတော့လုံခြုံရေးအတွက်လည်းအထူးကြက်မှတ်ပြီးတော့ပြင်ဆင်ထားတဲ့အကြောင်းမြို့တော်ဝန် Bill de Blasio ကပြောပါလေအမေရိကန်ပြည်သူတန်း100လောက် COVID-19 ကာကွယ်ဆေးထိုးထားပြီးတာကြောင့်လူထုတော်များများကဒါကိုယုံကြည်စိတ်ချပြီးတော့အားတက်နေကြပါတယ်။ဒါ့မဲ့လည်းနေ့စဉ်အမေရိကန်ပြည်အောင်စုမှလူ3000လောက်ယောဂါကူးစက်မှုတွေဆက်ရှိနေပြီးတော့ Johns Hopkins တက္ကသိုလ်သုတေသနဌာနစီးရင်အရပိုးကူးစက်မှုကပြီးခဲ့တဲ့အင်္ဂါနေ့ထိသတင်းနှစ်ပတ်အတွင်းမှာ30ရာခိုင်နှုန်းပိုတိုးလာနေရပါ။ကာကွယ်ဆေးထိုးမထားတဲ့သူတွေခီးမသွားသင့်ဘူးလို့ယောဂါထိန်းချုပ်ကာကွယ်ရေးဌာန CDC ကပြောထားပေမဲ့လည်းဘယ်လောက်ထိထိရောက်မှုရှိရဲဆိုတာကတော့မသိရသေးပါဘူးရှင်။VOA အစီအစဉ်တွေကို Radio Yuven တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုထိုင်ပါလေ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေမြန်မာနိုင်ငံမှာဒီနှစ်စပိုင်းကလေးကစစ်ကောင်စီကအာဏာသိမ်းထားတာနဲ့နိုင်ငံတွင်းအကြမ်းဖက်မှုတွေလှုပ်ဆောင်နေရတွေကိုရပ်တန့်ဖို့နိုင်ငံတကာကဖိအားပေးတယ်လို့ဒီတစ်ခါတော့အဖွဲ့ဝင်နိုင်ငံတွေချင်းပြည်တွင်းဝင်မဆွတ်ဖက်တဲ့အာဆီယံကလည်းမြန်မာစစ်ကောင်စီပေါ်မှာအတော်လေးဖိအားပေးပြီးတော့လှုပ်ဆောင်လာတာကိုတွေ့ရပါတယ်ဆီအနာရှင်ဆန့်ကျင်သူလူလူကတော့ပြည်တွင်းရေးပြပခါပါတက်နိုင်တဲ့ဘက်ကဆက်ပြီးတော့ဆီအနာရှင်ဖြုတ်ချရေးအတွက်ကြိုးပမ်းနေကြပါတယ်ဒီတစ်ပတ်သတင်းနောက်မှဆူစီစဉ်မှာမေတနာကျော်ကတင်ဆက်ထားပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်ကောင်စီပေါ်မှာဒေတာရင်းဩဇာအရှိဆုံးအရှိထောင်အာရှနိုင်ငံများအဖွဲ့အာဆီယံရဲ့အဖွဲ့ဝင်နိုင်ငံအချင်းချင်းအဖြစ်မြန်မာနိုင်ငံပေါ်မှာဖိအားပေးမှုတွေရှိနေတာပါတစ်ဖက်ကလည်းစစ်အာဏာသိမ်းမှုကိုလက်မခံနိုင်တဲ့မြန်မာနိုင်ငံသားအများစုပါဝင်ပြည်ရင်းပြည်ပါကဒီမိုကရေစီရေးလိုလားသူတွေစစ်အာဏာသိမ်းမှုဆန့်ကျင်သူတွေကမြန်မာပြည်ကအာဏာသိမ်းစစ်ကောင်စီဖျောက်ချရေးအတွက်ငွေကြေးထောက်ပံ့မှုအပါအဝင်ဒီပေါင်းမျိုးစုံနဲ့ကြိုးပမ်းမှုတွေလည်းအားကောင်းကောင်းနဲ့ဆက်ပြီးတော့လှုပ်ဆောင်နေကြပါသေး။ဘလို့ဆောင်ရွက်မှုတွေရှိပါလဲ။သတင်းတောင်မှတ်စုအစီအစဉ်မှာတင်ပြပေးကြပါသေး။ကျွန်မအေသနာကျော်ပါ။တရုတ်နဲ့အာဆီယံနိုင်ငံတွေရဲ့ဆက်ဆံရေးနှစ်30ပြည့်တဲ့အနေနဲ့ထိပ်သီးအစည်းအဝေးကိုပြီးခဲ့တဲ့တနင်္လာနေ့တုန်းကကျင်းပခဲ့တာပါ။ဒါမဲ့လည်းအာဆီယံဖွဲ့ဝင်နိုင်ငံတွေကမြန်မာနိုင်ငံအနေနဲ့တော့ကိုစားပြုသူတက်ရောက်ခြင်းမရှိခဲ့ပါဘူး။မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့အာဆီယံနိုင်ငံတွေရဲ့ဘုံသဘောတူညီချက်တွေကိုမြန်မာစစ်ကောင်စီကလိုက်လျောတာမရှိသေးတဲ့အတွက်မြန်မာနိုင်ငံကိုမဖိတ်ကြားဖို့အတွက်အာဆီယံအဖွဲ့ဝင်နိုင်ငံတွေကြားမှာဆုံးဖြတ်ခဲ့တာဖြစ်ပါတယ်။မြန်မာစစ်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာတော့တရုတ်အာဆီယံထိပ်သီးဆွေးနွေးပွဲအတွက်မြန်မာကိုယ်စားလှယ်တက်နိုင်အောင်လို့တရုတ်နိုင်ငံကညှိနှိုင်းဆောင်ရွက်ခဲ့ပေမယ့်အာဆီယံနိုင်ငံတချို့ကတော့နိုင်ငံရေးရာထူးမရှိတဲ့ကိုယ်စားလှယ်ဖိတ်ကြားရေးကိုပဲဖိအားပေးဆောင်ရွက်ခဲ့လို့မြန်မာစစ်ကောင်စီဘက်ကကိုယ်စားလှယ်မတက်ရောက်နိုင်ခဲ့ဘူးလို့တုံ့ပြန်ခဲ့ပါတယ်။အာဆီယံဘက်ကတော့အဖွဲ့ဝင်နိုင်ငံတွေကြားမှာဘုံသဘောတူညီမှုထားတဲ့မူငါးချက်အတိုင်းမြန်မာဘက်ကအကောင့်ထဲမဖော်သေး၍စစ်ကောင်စီတာဝန်ရှိသူတွေကိုသူတို့ရဲ့အခမ်းအနားတွေတက်ရောက်ခွင့်ပြုမှာမဟုတ်ဘူးလို့နိုင်ငံရေးလေးလာသူဦးရဲထွန်းကသုံးသပ်ပါတယ်။အာဆီယံကတော့ဒီဘိုဂျိုမူရီမြောင်းလိုက်ကိုယ်တိုင်တက်တဲ့အစည်းအဝေးမှာဒီအားလုံးစုံပြီးသဘောတူညီချက်နဲ့ချထားတဲ့အချက်၅ချက်ကိုအကောင့်ထဲမဖော်လို့ဆိုတဲ့အကြောင်းပြချက်နဲ့တန်ခတ်ထားတဲ့အခါကျတော့ဘိုရှေ့ကအစည်းအဝေးမှာလို့တန်ခတ်ထားတော့အဲ့ဒါကိုဒီစစ်ကောင်စီအနေနဲ့ကဒါကိုလိုက်နာတာမရှိသေးတဲ့အချိန်မှာပြန်ပြီးတော့လက်ခံလိုက်တယ်ဆိုရင်သူတို့ကကိုထွေးပြီးသားတစ်စွဲကိုပြန်မျိုးသလိုဖြစ်မှာပေါ့အာရှရေးရာတရုတ်အထူးတန်တမန်မစ္စတာဆွန်ကော့ရှန်နဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့ကတည်ထောင်တွေ့ဆုံခဲ့ပြီးတော့တရုတ်အာဆီယံထိပ်သီးစည်းဝေးကိုမြန်မာဘက်ကတက်ရောက်နိုင်မှုဆွေးနွေးပြောဆိုခဲ့တာပါစစ်ကောင်စီဘက်ကဘုံသဘောတူညီချက်တွေကိုလိုက်လျောဖို့ပြက်ကွက်တာတွေကအဖွဲ့ဝင်နိုင်ငံတွေနဲ့ဆက်ဆံရေးမှာဝေးကွာသွားလိမ့်မယ်လို့သုံးသပ်နေကြတယ်လည်းရှိပါတယ်တရုတ်အာဆီယံအနှစ်30ပြည့်ထိပ်သီးစည်းဝေးကတဆင်ဒေတာရဲတည်ငြိမ်မှုတိုးတက်မှုနဲ့ငြိမ်းချမ်းရေးကိုလှုံ့ဆော်နိုင်လိမ့်မယ်လို့အစည်းအဝေးကိုတက်ရောက်ခဲ့တဲ့တရုတ်သမ္မတရှီကျင်ပင်ကပြောပါရယ်ဒီအစည်းအဝေးကိုမြန်မာစစ်ကောင်စီကိုမဖိတ်ကြားဖို့အတွက်အာဆီယံဖွဲ့ဝင်နိုင်ငံတချို့ကိုတရုတ်အစိုးရကဖိအားတစုံတရာပေးခဲ့တယ်လို့ကောလာဟာလာသတင်းတွေထွက်ပေါ်ခဲ့ပေမဲ့လည်းဒါကအခိုင်အလုံမှုမရှိဘူးလို့လည်းနိုင်ငံရေးသုံးသပ်သူတချို့ကပြောပါရယ်နိုင်ငံတကာဘက်ကဖိအားပေးတောင်းဆိုနေတယ်လို့သူတို့ဘက်ကယူဆတဲ့အရာတွေကိုတော့စစ်ကောင်စီဘက်ကသူတို့ရဲ့အခမ်းအနားကိုဆက်ပြီးတော့ထိန်းသိမ်းထားနိုင်မှုလိုက်လျောလိမ့်မယ်လို့မမြင်ကြောင်းမန္တလေးတက္ကသိုလ်နိုင်ငံတကာဆက်ဆံရေးနဲ့နိုင်ငံရေးသိပ္ပံဌာနပေါမောက်ခဒေါက်တာတီယာထွန်းကသုံးသပ်ပါတယ်
ยุคการเลยค่ะเรื่องเดียวมาโอ้ตัวบอกโอ้โอ้แต่ก็ต้องมีเสียงอ่ะคุณไม่ชอบสิ่งใดเลยตัวแต่ว่าถ้าจริงจังจะมีตัวเราตัวดีกว่าเสียเราอารมณ์ว่าอาเซียนกูไปวันที่เราบอกเนาะโอ้จ้างผู้ปีเตอร์บอกเราไม่เชื่อเนี่ยบอกเนาะแต่เรื่องอาเซียนอะไรจะมาเข้ามาในตัวเนี่ยอังกฤษจะลงมาบอกเนาะแต่โมลีอ่ะกูก็ถ้าจะเอาไปทำอะไรตัวนี้เนี่ยมันรู้ทั่วลามเลยตัวคนที่นี่ก็อาเซียนเนี่ยแต่ก็ต้องมีเสียงกูอ่ะจะกูเองกางเสื้อผ้าเนี่ยบอกเออตัวอื่นเดียวไปเจอเนี่ยตัวที่เราโซดองแน่กันล่ะใช่ป่ะท้องที่เนี่ยแหละเสร็จขึ้นเนี่ยป่ะเนาะนะถ้าการเนี่ยแหละที่เป็นมาตัวไอ้คอนโทรลผู้ตัวกูตัวนี้เนี่ยเฉยมาไหนๆแต่กับไรจ่ายเนี่ยที่ว่าที่ตาเล็กไรจ่ายเนี่ยแหละขึ้นเนี่ยป่ะเนาะไอ้หนูนี่เนี่ยแหละตัวเราเราก็ตัวเราก็คนไอ้กว่าท้องที่เนี่ยเสร็จขึ้นเนี่ยนี่အာဆီယံနဲ့ဆိုင်တဲ့ထိပ်တည်စုဝေးတွေမှာစစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်မတက်ရောက်ရတာကဒါဒုတိယအကြိမ်ဖြစ်ပါလိမ့်။အာဆီယံကိုစတင်တည်ထောင်တဲ့အချိန်ကစလို့အဖွဲ့ဝင်နိုင်ငံတွေကြားမှာသူတို့ပြည်တွင်းရေးကိုဝင်ရောက်ဆက်ဖက်ခြင်းမရှိရဆိုတဲ့အခြေခံမူတည့်ရက်ကိုအာဆီယံအဖွဲ့မှာအရင်တည်းကရှိထားခဲ့တာဖြစ်ပါလိမ့်။ဒါမဲ့လေဖေဖော်ဝါရီလ1ရက်နေ့မြန်မာနိုင်ငံမှာစစ်ကောင်စီကအာဏာသိမ်းလိုက်တဲ့နောက်ပိုင်းမှာတော့အဖွဲ့ဝင်နိုင်ငံတွေကြားမှာသဘောတူညီမှုပြောင်းလာပြီးတော့မြမအရေးမှာဂျာဝင်ဆောင်ရွက်ဆုံးဖြတ်တဲ့အခြေအနေကိုရောက်လာခဲ့ပါတယ်။ပြီးခဲ့တဲ့39ချိန်မြောက်အာဆီယံထိပ်သီးစည်းဝေးမှာလည်းမြန်မာစစ်ကောင်စီကိုမဖိတ်ကြားဖို့အဖွဲ့ဝင်နိုင်ငံတွေစပြီးတော့ဆုံးဖြတ်ခဲ့ကြပါတယ်။အာဏာသိမ်းထားတဲ့စစ်ကောင်စီဘက်မှာအာဆီယံအဖွဲ့ဝင်နိုင်ငံချင်းဖိအားပေးမှုတွေအဲ့လိုဆက်လုပ်နေတယ်လို့အာဏာသိမ်းအုပ်ချုပ်မှုကိုသဘောမတူတဲ့ပြည်ရင်းပြည်ပကဒီမိုကရေစီရေလှောင်ရှားသူတွေစစ်အာဏာရှင်ဆန့်ကျင်သူတွေကလည်းဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ကိုအင်အားကောင်းအောင်လှုပ်ဆောင်ဖို့အတွက်နှိပေါင်းစုံနဲ့ပံ့ပိုးနေပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းမှာ NUG ကရောင်းချတဲ့ငွေရိုက်စာချုပ်တွေကိုဝယ်ယူပြီးတော့စစ်ကောင်စီဖြုတ်ကြားရေးအတွက်ငွေကြေးပံ့ပိုးမှုကိုအင်လိုက်အားလိုက်လှုပ်ဆောင်ကြတာတွေ့ရပါတယ်။နှစ်နှစ်သက်တမ်းရှိတဲ့ဒေါ်လာ100 500 1,500 တန်းငွေရိုက်စာချုပ်တွေကို NUG ကစပြီးတော့ရောင်းချတဲ့နေမှာပဲဒေါ်လာ 6.3 သန်းမှရောင်းချခဲ့ရတယ်လို့ကြေညာထားပါတယ်။ဂျပန်ရောက်မြန်မာတွေထဲမှာလည်း NUG ကရောင်းချတဲ့ငွေရိုက်စာချုပ်ကိုဝယ်ယူထားသူတွေရှိတယ်လို့ဂျပန်ရောက်မြန်မာနိုင်ငံသားများအသင်းရဲ့ဥက္ကဋ္ဌဦးတန်းစွေကပြောတာပါ။ဂျန်နဲ့မြန်မာတွေလည်းလက်ခံဖုန်းတွေကတဆင်အလွယ်တကူဝယ်ယူနိုင်အောင်လို့သူတို့အဖွဲ့ကအကူအညီပေးနေတယ်လို့ဆိုပါတယ်။ဒီငွေစုစာချုပ်ကိုသူတို့ဝယ်ခြင်းနဲ့သာသူရဲ့ဒီလိုနိုင်ငံရဲ့နိုင်ငံကြီးချုပ်ကိုသူတို့ပါဝင်ပတ်သက်ခွေရတဲ့ခွေပြည့်နေတယ်ပေါ့လေသူတို့ကအောင်ချုပ်ပြလည်းမရှိဘူးဒါပေမဲ့သူတို့ကလည်းဆက်ဆောင်မရှိဘူးအဲ့လိုမရှိတဲ့လူတွေကိုသူတို့တွေကဒီခုရဲ့ဒီပုံပိုင်းပုံတွေကနေပြီးတော့ဘယ်လိုလိုလေးခုခုလုံးလို့ရလဲဆိုတဲ့ဒီဒီပညာကိုတော့ကိုယ်တော်တို့လာပတဲ့ဒုံးလေးလောက်မှာအဲဒီဂျပန်နိုင်ငံမှာရှိတဲ့ဒီချုပ်လူစီကားတဲ့လူတွေပါတစ်ထိုင်တည်းနဲ့ဒီလမ်းပေးပါတယ်ကိုလုပ်ပေးလိုက်တယ်ပေါ့ဒါတော့ချိုးချရတဲ့ခါကျတော့သူတို့ဒီလိုပေါ့လေသွားရလာရတဲ့စီမီးစုလည်းမအားရတဲ့လူတွေကဈာမကြီးရလဲတာသူတွေစိတ်ကြွလို့ဘူးတော့ကိုလေးစီမီးတဲ့လူတွေကြတော့စုပြီးတော့ပေါ့လေကိုစားပေါ်ဝင်ပြီးတော့ဆောင်ရွက်ပေးမှုဆိုတဲ့စီစဉ်ကိုလည်းကျွန်တော်တို့လုပ်ကြည့်ပါတယ်ကျွန်တော်ဒီ၃ရက်အတွင်းလောက်မှာအဲလိုအပ်ဆက်နိုင်ပြီလို့ကျွန်တော်ပြောလိုက်တာပါဖေဖော်ဝါရီလ1ရက်နေ့စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်တပ်တန်း၄နှစ်ပေးထားတဲ့ကြက်တန်းပေါင်း၂သိန်းရှိတဲ့ငွေရိုက်စာချုပ်တွေကိုလေလံတင်ရောင်းချမယ်လို့ကြေညာခဲ့တာပါ။ဥရေပြုရေးကြတရားစီရင်ရေးအုပ်ချုပ်ရေးတွေကိုလုပ်ပိုင်ခွင့်မရှိပေမဲ့စစ်ကောင်စီကထုတ်ရောင်းတဲ့ငွေရိုက်စာချုပ်တွေကိုမဝယ်ကြဖို့ပြည်သူ့လွတ်တော်ကိုစားပြုကော်မတီ CRPH ကဖေဖော်ဝါရီလ18ရက်နေ့ကတောင်းဆိုခဲ့ပါတယ်။အာဏာသိမ်းမှုကိုစတင်တဲ့နိုင်ငံသားရမြန်မာနိုင်ငံသားတွေကလည်းဆရာနာရှင်ဖြုတ်ချရေးအတွက်တစ်ဖက်တစ်လမ်းကနေရမုံငွေရှာပြီးတော့ NUG ကိုပုံမှန်ထောက်ပံ့နေတာတွေရှိပါတယ်။ကုလသမဂ္ဂကတော့မြန်မာစစ်တပ်အနေနဲ့ဖမ်းဆီးထားသူတွေကိုအာလုံးပြန်လွှတ်ပေးဖို့နဲ့အကြမ်းဖက်မှုတွေရပ်တန့်ပေးဖို့ပါထပ်ပြီးတော့တောင်းဆိုထားတာပါ။မြန်မာနိုင်ငံမှာဆရာနာသိမ်းကာလဆဲလာနေပါရှိလာချိန်မှာစစ်ကောင်စီဘက်မှပြည်ရင်းပြည်ပဖိအားပေးမှုတွေနဲ့အတူအာဏာသိမ်းတာကိုလက်မခံတဲ့လူတို့ကလည်းနှီးပေါင်းစုံနဲ့အာဏာရှင်ကိုဆက်ပြီးတော့ဆန့်ကျင်နေတယ်ဆိုတဲ့အကြောင်းဒီတစ်ပတ်သတင်းတောင်မှတ်စုအစီအစဉ်မှာတင်ဆက်ပေးလိုက်ရပါတယ်။ကျွန်မဧတနာကျော်ပါရှင်။ဒီပတ်တွင် TV သတင်းစီစဉ်ကတော့ဒီလောက်ပါပဲရှင်။ VU TV စီစဉ်လေးကိုနေ့ည9နာရီမှာစီစဉ်တစ်တွေနဲ့နောက်နေ့ညစီစဉ်တစ်မပြောင်းခင်ထိလည်းပြန်လည်စီစဉ်လေးကိုထုံးလွှဲပေးနေပါတယ်။ရေဒီယိုကနေလဲနှိုင်းလဲမီဒီယာ190 kHz 1509ကနေမြန်မာစံတော်ချိန်ည7နာရီမှာပြန်ပြီးတော့နားဆင်နိုင်ပါတယ် View American အသံရဲ့ရေဒီယိုနဲ့ရုပ်သံလေးစက်ပွဲကို View မြန်မာ website အပြင် Facebook လူမှုကွေရဲ့နဲ့ YouTube website မှာလဲနားဆင်ကြည့်ရှုနိုင်ပါတယ် View စီးရီးတွေကိုကြည့်ရှုခဲ့ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်